ချလာစွာသောညီကောင်မောင်မောင်တို့ယနေ့ခါအချိန်30မြောက်တာမန်သတင်းပေးရဲ့အင်္ဂါနေ့ဖြစ်ပါရယ်တင်တူအားလုံးကိုဖျားသခင်ကောင်းကြီးပေးပါစေညီကောင်မောင်တို့အယံတော်ရဲ့အော်ဂင်တီးတဲ့သူတွေကတချင်းဆိုတဲ့သူရဲ့အတန်အနှိမ့်မြင့်ပေါ်မူတည်ပြီးတော့အဝင်ခွင့်ကြအောင်လိုက်ပြီးတီးတဲ့တီးပေးတဲ့သူလို့အယံတော်ရဲ့တချင်းဆိုသူတည်တဲ့ရှင်များကလည်းအော်ဂင်သမား ခိတာသမားကတိခတ်တဲ့တန်စင်တိုင်းအဝင်ခွင့်ကြအောင်လိုက်ပြီးစူပေးတဲ့လေရှိပါတယ်ရုတ်တရက်ကီးအနှိမ့်မြင့်ချိန်သွားရင်တောင်မှပဲဆက်လက်ပြီးတော့ဟံမပြက်အဝင်ခွင့်ကြအောင်တီးတဲ့သူဆိုတဲ့သူတွေဟာတကယ်ကျွမ်းကျင်တဲ့သူတွေပါပဲညီကောင်မောင်တို့တခေစုဟာလည်းပဲတရားဒေသနာဟောကြားရာမှာအယံတော်တဲ့သူဆရာကျသူလို့တောင်ကျွန်တော်တို့ပြောလို့ရပါတယ် တရားနာပိဋကတ်ပေါ်မူတည်ပြီးတော့ထိုတရားနာတဲ့သူတွေနားလည်အောင်ထီတူဟောခြင်းနဲ့တရားရဲ့သတင်းစကားကိုတရားနာသူတွေရဲ့နှလုံးသားထဲမရောက်ရအောင်ကိုပို့ပေးနိုင်တော်သူဖြစ်တာကိုတွေ့ရှိရပါတယ်။ဒီနေ့ဖတ်ရှုရတဲ့ဧဝံဂေလိကျမ်းစာတော်မြတ်မှာတခေစုကဘာအကြောင်းကိုဟောပြောလဲဆိုတော့ဘုရားသခင်ရဲ့နိုင်ငံအကြောင်းကိုဟောပြောပါတယ်။တရားနာပိဋကတ်များအတွေ့ဘုရားသခင်ရဲ့နိုင်ငံအကြောင်းဆိုတာသိနာလည်
ဒီတွေကဘသူကမှမရောက်ဖူးသေးဘူးဒါကြောင့်ရှင်ပြရတာအတော်ခက်ပါလိမ့်မယ်နော်နိုင်ငံညာအကြောင်းရှင်ပြတာကမှထိုနိုင်ငံညာမှာရှိတဲ့အရာတွေရဲ့ဓာတ်ပုံတွေကိုပြချင်းအပြစ်တရကောင်မြေကိုမြေပုံကိုထောက်ပြချင်းအပြစ်တရကောင်ရှင်ပြနိုင်ကောင်ရှင်ပြနိုင်ပြီမယ်ဖျားသခင်ရဲ့နိုင်ငံကြောင်းရှင်ပြဖို့ရန်တော့အရင်ကိုခက်ခဲပါလိမ့်မယ်ဒါကြောင့်ကောင်းငင်နိုင်ငံကနေစင်းသက်လာတဲ့သားတို့ယေရ
lwe si yan dwe phyan thakin ye naingan daw ga loka ma shi daw a ya phe a ya ri ne tu de le su ra ku pon upama na khu pe pi lo ho pyo da ko yin ni chan sa ma twi shi ya ba de prathama ta khu ga ro moun yin si ye pon upama dutiya ta khu ga ro tet si ye pon upama lo phit ba de moun yin si ha a se da ga re ma a the song phit daw le be မြေပေါ်ကျဲချပြီးစိုက်ပျိုးလိုက်တဲ့အခါကြီးထွားလာတဲ့အခါမှာကောင်းငင်ငတ်တီတောင်နားခိုနိုင်လောက်တဲ့အထိကြီးထွားလာတာနဲ့ပုံမှာပေးထားပါရဲ့မုံညင်းစီရဲ့ကြီးထွားရှင်သမှုကသူ့ကိုကျွတ်အတွက်မဟုတ်ဘဲပတ်ဝန်းကျင်ကောင်းကျွတ်အတွက်ကြီးထွားလာတဲ့ဆိုတာကိုလည်းပြသတယ်ကောင်းငင်နိုင်ငံဆိုတာလေသေးငယ်တဲ့စကမှုလေးသေးငယ်တဲ့အနစ်နာခံမှုလေးသေးငယ်တဲ့မေတ္တာတရားပြသမှုတွေကနေ ကြီးမာသောချစ်ချင်းမေတ္တာတွေဖြစ်လာနိုင်ခြင်းကိုပုံမှုမှာပေးဟောပြောနေရာရောက်ပါတယ်တဆင်းဆိုတာလည်းပဲအလားတူစွာပါပဲသူနဲ့ပေါင်းဆက်လိုက်တဲ့မုံရဲ့တော့ထိုရာကတိတ်ဆိတ်ငြိမ်သက်စွာတဖြည်းဖြည်းချင်းနဲ့တူပွားများပြားလာစေတဲ့စစ်မှန်သောဝိညာဉ်သက်တာဆိုတာလည်းထိုနည်းတူစွာပဲဝါကြွားဆူညံတဲ့နေမရှိပဲနဲ့တိတ်ဆိတ်စွာ နှိမ်ချစွာဖြစ်တဖြည်းဖြည်းချင်းတုတ်တက်လာခြင်းသဘောကိုဆောင်ပါれထို့သဘောတရားတွေကိုတရားနာသူတွေရဲ့နှလုံးသားထဲကိုရောက်သွားအောင်ဥပမာပေးဟောကြားနိုင်တဲ့အတွက်တခေစုကအယံတော်သောကျွမ်းကျင်သောတရားဟောဆရာတရားဟောတဲ့ရာဘီလို့ကျွန်ုပ်ကအစောပိုင်းမှာခိုင်းနိုင်ပြီးတော့မှချီးမွမ်းခြင်းဖြစ်ပါれညီကောင်မောင်တို့ပေါင်းတို့ရှီလန်းတထောင်ဟာရှီလန်းတလန်းကနေစခဲ့တာဖြစ်တယ်လို့မြစ်ချောင်းအင်းအိမ်များဟာလည်းပ
ke jara phit de da jaw nyi ko maung ma paung lu ngay ywe tu ko le a tin ma de mi ba si ne sin ye de tu ko le a tin ma de mi ba si ne mi mi ko rai di le be ni sin bwa tat da ma lan ni phao da ra ri saung nai lawt de thi kaung mu ku tu a chi chi ri ma pyu nai lu le a ma nge be le sain thre za li ke tu te ngay do a mu kai sa li mya swa ku ni sin pyu lo saung ye chin phi ကြည်ကြေမြင့်မြတ်လာသောကောင်းငင်နိုင်ငံမှာပါဝင်ဆန်စားခွင့်ရရှိနိုင်အောင်ကြိုးစားရင်းလူတော်ကျေးဇူးများနဲ့ဆက်လက်တောင်းခံသွားကြပါစို့